မျိုးရိုးလိုက်တဲ့ကင်ဆာရောဂါဝေဒနာကန်ဆာရာကြောင့်ရင်ဖွင့်လာတဲ့တရုတ်ဆောင်လင်းစာနေဆုံးမင်္ဂလာပါပရိသတ်ကြီးရင်တရုတ်ဆောင်လင်းစာနေဆုံးကတော့တခိတခါကဗီဒီယိုလောကရဲ့ဘယင်မတပါဖြစ်ခဲ့ပြီးတဘာဝကြကြတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုယနေ့တိုင်အခိုင်အမာပြေဝါရရှိနေဆဲဖြစ်တဲ့မင်းသမီးကြီးတလက်ပဲဖြစ်ပါတယ်တရုတ်ဆောင်လင်းစာနေဆုံးကတော့ပွင့်လင်းရသွားပြီးစကားပြောလဲအလွန်နူးညံ့တဲ့အပြင်ချစ်စရာကောင်းတဲ့အမှုရာလေးတွေကြောင့်ပရိသတ်တွေကအချစ်ပိုနေရတာပဲဖြစ်ပါတယ်တရုတ်ဆောင်လင်းစာနေဆုံးရဲ့မိသားစုပေါ်ထားတဲ့သူမရဲ့မြေတားတွေကိုလည်းသူမရဲ့ဗီဒီယိုတွေနဲ့အင်တာဗျူးတွေမှာမြင်တွေ့နိုင်မှာပဲဖြစ်ပါတယ်အခုတခါမှဆိုရင်တော့တရုတ်ဆောင်လင်းစာနေဆုံးကမျိုးရိုးလိုက်တဲ့ကင်ဆာရောဂါဝေဒနာကိုခံစားနေရကြောင်းပရိသတ်တွေကိုသိအောင်အခုလိုပဲပြန်လည်ရင်ဖွင့်လာတာပဲဖြစ်ပါတယ်တရုတ်ဆောင်လင်းစာနေဆုံးကအကုန်လုံးလဲသိပြီးသားဖြစ်မှာပါအမရုကကင်ဆာမျိုးရိုးပေါ့နော်စသီတာကတော့ကိုမိုက်ပုံကိုမိုက်ကဥမာကြီးကင်ဆာဖြစ်ပြီးတော့အမေပုံအမေကလည်းဥမာကြီးကင်ဆာအခုမချစ်ကလည်းဥမာကြီးကင်ဆာပဲဆိုတဲ့အခါကျတော့ဆရာဝန်တွေအကုန်လုံးကလည်းဒါမျိုးရိုးလိုက်တာဖြစ်နိုင်တဲ့အတွက်ကြောင့်အမကိုလည်းစိတ်ပူကြရဲပေါ့နော်ဆိုတဲ့အခါကျတော့အမကတော့တတ်နိုင်သလောက်ပေါ့နော်အပူကိုအပူနဲ့ရှင်းရတာမကြိုက်ဘူးအမစိတ်ညစ်နေလို့ရှိရင်လည်းဓာကြီးကပျောက်သွားမှာမဟုတ်ဘူးစိတ်ညစ်စရာကိုပျော်ရွှင်စရာနဲ့ပဲပြည့်ရှင်းမယ်ဆိုတာမျိုးကိုအမကအမြဲလက်ကင်ထားတယ်အဲ့ဒါကြောင့်မလို့ငါလည်းတနေ့ဖြစ်လာမှာပဲဆိုတဲ့အရာကိုအခုကလေးကလက်ခံထားပါတယ်မဟုတ်လို့ရှိရင်ပြစ်သွားတဲ့အခါကျမှလက်နေဖို့ထက်ငါလည်းတနေ့ဒီလိုယောဂမျိုးဖြစ်လာနိုင်တာပဲဆိုတာကိုအမအခုချိန်တည်းလက်ခံထားတယ်မဖြစ်သေးခင်အထီတော့အမလုံနိုင်တာတွေအကုန်လုံးမင်းမိဘနဲ့ပတ်သက်တာရောမောင်နှမတွေနဲ့ပတ်သက်တာရောသားသမီးတွေနဲ့ပတ်သက်တာရောအမလုံနိုင်သလောက်ပေါ့နော်အကုန်လုံးလုပ်ပေးသွားမှာပါအမကလည်းကိုယ့်ကိုယ်ကိုခရုစိုက်တတ်တဲ့အထဲမှာမပါဘူးမိဘမောင်နှမသားသမီးတွေရဲ့ကျန်းမာရေးကိုတော့အထူးဂရုစိုက်ပြီးလိုက်လုပ်ပေးဖြစ်တယ်။သူတို့အတွက်ကြတော့အမကစိတ်ရှည်တယ်။အမကိုအမကြတော့စိတ်မရှည်ဘူး။သမီးလေးကတော့အမြဲပြောတယ်။ကိုကိုကိုဂရုစိုက်ဖို့ပေါ့နော်။ရှေ့လျှောက်တော့ဂရုစိုက်ဖြစ်မှာပါ။ဘာလို့လဲဆိုတော့ကိုရင်ကျန်းမာမှာအများကိုဂရုစိုက်ပေးနိုင်မှာလေဆိုပြီးတော့မျိုးရိုးလိုက်တဲ့ကင်ဆာရောဂါဝေဒနာခံစားနေရကြောင်းကိုပရိသတ်တွေသိအောင်အခုလိုပဲပြန်လည်ရင်ဖွင့်ပြောပြလာတာပဲဖြစ်ပါတယ်။နောက်ပြီးတော့လေတရုတ်ဆောင်လင်းစာနေစောကအရန်မောနေရင်တော့ရအောင်ပြုံးပါအရန်နွမ်းနေရင်တော့ရအောင်လန့်ပါအမြဲစူးစမ်းနေသူတယောက်အတွက်အောင်မြင်မှုပန်းနိုင်ကစောင့်ချိုနေမှာပါဆိုပြီးတော့သူမရဲ့ခန်းစားချက်တွေနဲ့ပတ်သက်ပြီးသူမရဲ့လူမှုကွန်ရက်ဆန္ဒနာထက်မှရေးသားဖော်ပြထားတာပဲဖြစ်ပါတယ်တရုတ်ဆောင်လင်းစာနေစောတို့ရဲ့မိသားစုလေးကိုအားပေးစကားလေးတွေနဲ့မှတ်ချက်ပေးခဲ့ကြပါဦးနော်တရုတ်ဆောင်လင်းစာနေစောကိုရောယနေ့ချင်းတီအားပေးနေသေးရဲ့လောင်တရုတ်ဆောင်လင်းစာနေစောရဲ့အမကန်ပရိသတ်တွေရှိလားဆိုတာကိုကွန်မန့်ကနေတစိမ့်ပြောပြပေးသွားကြပါဦးနော်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့ပရိသတ်အရောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်နောက်ထပ်လည်းစိတ်ဝင်စားစရာနှုတ်ပညာရှင်များရဲ့တတိယဦးတတိယထုများကိုတင်ဆက်ပေးသွားမှာမို့လို့ channel လေးကို like and share လေးလုပ်ပေးသွားကြပါဦးနော်။တာယာတော်နေ့လေးတနေ့ကိုပိုင်ဆိုင်နိုင်ကြပါစေရှင်။